Hello အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကိုစားပါကျွန်တော်ပြီးခဲ့တဲ့ရက်က hiking လုပ်ခဲ့တဲ့ area လေးကြောင်းကျွန်တော်မျှဝေပေးခြင်းနဲ့ဗျအဲ့ဒီတောင်ရှိတဲ့ရက်ကတော့ Switzerland ဘက်မှာပါကျွန်တော်နေရ Constadt Germany ဘက်မှာဆိုတော့ကျွန်တော် Constadt ကနေပြီးတော့ဒီ hiking လုပ်တဲ့ area ကိုကျွန်တော်တနာရီခွဲလောက်မောင်းလိုက်ရတယ်ဗျကျွန်တော်က Switzerland နဲ့ Germany နယ်စပ်နားလေးမှာနေတာဆိုတော့ yeah လမ်းမှာတချင်းတွေဖွင့်ပြီးတော့ပေါ့ကျွန်တော်ရဲ့ favorite playlist ဖြစ်တဲ့ Two Percent Life Score ဆိုတဲ့ချင်းကြားတယ်ကျွန်တော်တကယ်ချင်းငယ်ပေါ်တာစာကြောရုပ်ဆောင်တရီရတယ် Shout out my band SCY Rest in peace စာကြောရုပ်ဒီလိုနဲ့7မိနစ်ကျော်လောက်မောင်းလိုက်ပြီးတော့ကျွန်တော် Switzerland တိုးခဲ့ရောက်လာတယ်အခုဆိုရင်မြင်နေရတာ Switzerland ဘက်ချမ်းပေါ့ဒါကတော့လမ်းဘေးမှာအခုတွေ့နေရတော့ပန်းသီးစိုက်ခင်ပြသူတို့ပိုက်ခွန်နဲ့စိုက်ထားတာတော့တွေ့တယ်အတူပါကလမ်းတောက်လျှောက်ပါဗျာဘာတွေမြင်ရမလဲဆိုတော့အခုလိုတောင်တန်းပေါ်မှာစောက်ထားတဲ့အိမ်တွေပြီးတော့ကြီးမားမြင့်မားလာတဲ့တောင်တန်းတွေစိမ်းလန်းဆူပြေနေတဲ့မြက်ခင်းပြင်တွေနွားတွေတိုးတွေမြင်ရတယ်ဗျဒီလိုနဲ့တနာရီခွဲလောက်မောင်းလာပြီးတော့ကျွန်တော်တို့အခုသွားမယ့်နေရာပေါ့နော်ကျွန်တော် Switzerland ကhiking area လို့ပဲပြောရချင်းအပြင်နာမည်မပြောချင်းအပြင်ကျွန်တော်နာမည်အတန်အတွက်ကိုမမှန်သေးတော့ကျွန်တော်မပြောတတ်လို့ပေါ့နော်ဆိုတော့ကျွန်တော်စာတန်းထုတ်ပေးဘယ်သွားလဲဘယ်လာလဲဆိုတဲ့ဟာတွေအဲ့မှာဘာလို့ရှိလဲဆိုတော့ကျွန်တော်စာလေး caption လေးထုတ်ပေးလိုက်မယ်နော်ဒီ cable ကျိုးစီးဖို့ကတော့ကျွန်တော်တို့50 euro ပေးရတယ်ဒါကြိုဝယ်ထားလို့ဗျာမဟုတ်ရင်တော့တရားကို30-35 euro လောက်ကျမယ်ဒါကတော့ parking area ပေါ့နော်ဒီမှာတော့ auto ဒီစက်ကလေးရှိတယ်အဲ့ဆက်မှာကျွန်တော်တို့4နာရီအချိန်ထည့်ခဲ့လိုက်တယ်အချိန်ကျော်ရင်တော့ပတ်စံပေးရမှာပေါ့နော်ပတ်ဝန်းကျင်နေထားဗျာဆိုတော့တောင်ပေါ်မှာဘာတွေရှိအောင်မလဲပြီးတော့တောင်ပေါ်ကမြင်တဲ့မြင်ကွင်းတွေကဘယ်လောက်ထိလှမလဲပြီးတော့ကျွန်တော်ဘာတွေနဲ့ဆက်ပြီးတော့ကြုံတွေ့ရမလဲဆိုတာအပိုင်းနဲ့မှာထပ်ပြီးတော့တင်ပြပေးမယ်ဗျအခုတော့ကျွန်တော်ဒီလောက်နဲ့ပဲရန်အားကြပါတယ်အားလုံးကျမ်းမှာချမ်းသာကြပါစေဘိုင်ဘိုင်